အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ infinite calculator program ပေါ့နော်ဒီ while loop ရှင်းခဲ့တုန်းက짠ခဲ့တဲ့ program လေးတစ်ပုတ်ကိုပြန်ပြီးတော့ရှင်းပြခြင်းပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်ဒီမှာရှင်းမပြတော့ဘူးကိုယ်တိုင်းပဲတည်တန်းသွားယူလိုက်မယ်ဟုတ်ပြီအဲ့တော့ပထမအဆုံးအနေနဲ့ new file ဆောက်မယ် okay file name ကိုကြတော့ကျွန်တော်တို့က y infinite c a l c u l a t o r . py ဆိုပြီးတော့နာမည်ပေးလိုက်မယ်ဟုတ်ပြီနော်ပထမအဆုံးတွေကျွန်တော်တို့က while loop ကြီးတစ်ခုကိုအရင်သွားပြီးတော့ဆောက်လိုက်မယ် โอเคลูเด okay, ิมมามาจังหวะเราอินพ uh, ุตลงมาดีกลางอ่ะอเมเยนแปดนี่มาဖြစ်တဲ့အတွက် why true ပေါ့เนาะဒီ gher က program เนี่ยเนเนလေး क्वे ပြနေလိမ့်မယ်အဲ့ဒါတော့ကိုကြိုက်တဲ့ဒီဇိုင်းနဲ့ရေးလို့ရရပေါ့เนาะโอเคအဲ့တော့ဒီမှာ input ip ဆိုတဲ့ variable တဲ့ကိုကျွန်တော်တို့အင်ပုတ်ထည့်မယ် enter instruction ပ uh, ေါ့เนาะအဲ့ဒါသူ့ကို hint လေးပေးလိုက်မယ်ဥပမာဘလုဘလုထည့်ရပါမှာပေါ့เนาะအဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့ကဥပမာ2 + 3ဆိုပြီးတော့ instruction <design> လေးအဲ example လေးပေးထားရပေါ့เนาะအဲအဲ့ဒီဒီဇိုင်းနဲ့ထည့်ရမယ် ဒီညမှာကြတော့ပေါင်းနှုတ်မြောက်စာဖြစ်နေတာဖြစ်မယ်ဗော။โอเคထားပါတော့။အဲ့တော့ကျွန်တော်တို့ဒီမှာ input ရပြီ။ဒီ input ကဒီ loop ပြရပါတော့။ဘယ်အချိန်မှရက်မှာလဲဆိုတော့ကျွန်တော်က input ကို stop ထဲတာနဲ့ရက်မယ်။အဲ့တော့ IP ကို equal equal stop နဲ့စင်မယ်။တကယ်လို့ stop ဖြစ်ခဲ့မယ်ဆိုရင်ဘာလို့မှာလဲ။ break လုံးမယ်။ okay အ uh, ဲストတော့မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ instruction တွေကိုဘောင်းတော့မြောက်စာလောက်ပေးရအောင်မြဲအဲ့တော့ဒီမှာကြတော့ကျွန်တော်ဘာအရင်လုပ်ရမလဲဆိုလို့ရှိရင်ဒီ string ကြီးကိုခဏသုံးလုံးခွဲရမှာပေါ့နော်ဒီမှာသူထည့်ထားတာကြတော့၃မြို့ထည့်ထားတယ်ရှေ့မှာ number 1နောက်မှာ number 2ကြားထဲမှာကြတော့လက္ခဏာသူတို့တွေကိုကြားထဲမှာဘာထားထားလဲဆိုတော့ဒီမှာ space တွေထားခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘာလုပ်ပြေးဖို့လို့လဲဆိုလို့ရှိရင်ဒီ string ကြီးကိုကျွန်တော်တို့က string method တစ်ခုဖြစ်တဲ့ split ကိုသုံးပြီးလိုတယ်အဲ့တော့ကျော်ဒီမှာ split ကိုသုံးမယ်ဟုတ်ပြီနော်အဲ့တော့ဒီ string ကဘယ်ထဲမှာလဲဆိုတော့ IP ဆိုတဲ့ variable မှာအဲ့တော့ dot split split ဆိုပြီးတော့ blue ကို split လုပ်လာတယ်ဆိုတော့ space ကို split လုပ်မယ်ဟုတ်ပြီနော်ကျော်ဒီမှာကြားထဲမှာ space လေးထည့်ထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင် space ကို split လုပ်လိုက်တယ်ဒီမှာတစ်ခါဒီမှာတစ်ခါအဲ့တော့ဘာလို့ဘယ်နှပိုင်းကွဲသွားမလဲဆိုလို့ရှိရင်၃ဘန်းကွဲသွားမယ်2ရေဒီရှိရကငန်းရေအလဲဟာလက္ခဏာရေနောက်ဆုံးကငန်းရေ ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာရလာတဲ့ account တွေပဲတစ်ထည့်မယ်ဆိုတော့ arr ဆိုတဲ့ကျတော့ variable လေးတစ်ခုတက်တက်ထကြင်ညာလိုက်မယ်ဟုတ်ပြီနော်အဲ့ဒီ arr ထဲကိုဝင်သွားမယ်ပေါ့ Okay ဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ arr ကိုဒီဂဏန်းသုံးလုံးကိုပြန်ခွဲထုတ်ဖို့လုပ်တယ်ကျွန်တော်တို့ဂဏန်းသုံးလုံးစလုံးကဒီ arr ဆိုတဲ့ array ထဲမှာတစ်ခုချင်းစီဝင်သွားပြီအဲ့တော့ပထမအောင်ဆုံးအနေနဲ့ဒီအရှိဆုံးကဂဏန်းပေါ့နော်အရှိဆုံးကဂဏန်းဒီ array ရဲ့အခန်းဘလောက်မှရှိမလဲဆိုတော့0ခန်းထဲမှာဝင်နေလိုက်မယ်ဒီဒုတိယလက္ခဏာကဒီ array ရဲ့ one 칸ထဲမှာရှိမယ်နောက်ဆုံးလက္ခဏာတွေ array ရဲ့2칸ထဲမှာရှိမယ် array အကြောင်းတွေသေချာနားမလည်ဘူးဆိုလို့ရှိရင်ကျွန်တော်က list တပယ်အခမ်းမှာသေချာပြန်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့အရင်အစိတ်ပူစရာမလိုဘူးပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က a ဆိုတဲ့ variable တည်းကိုကျွန်တော်ဘာကိုထည့်နေတာလဲဆိုတော့ arr ရဲ့0칸ကိုထည့်မယ်ဟုတ်ပြီနော်အဲ့တော့ဒီသူကထည့်လိုက်တဲ့ဒီ2လေးဒီ arr ရဲ့0칸ထဲမှာဝင်နေမယ်ဒါပေမဲ့ကျွန်တော်တို့က string ကို split လုပ်တာဖြစ်တဲ့အတွက်ရလာတဲ့အကောင်တွေဒီအမည်တွေ string တွေဖြစ်နေလိမ့်မယ်အဲ့ဒါဆိုရင်ဒီကောင်ကြီးဒီ stream บ่เนาะဒီကောင်သွားပြီးတော့ပေါင်းတော့မျှစားလို့လို့ရှေ့မှန်မှန်နိုင်အဲ့တော့ကျွန်တော်ဒီကောင်ဘာလုပ်ဖို့လို့လဲ iniger ပြောင်းပြရမယ်โอเคအဲ့တော့အဲ့လိုပဲကျွန်တော်တို့ B ကလည်း iniger ပြောင်းပြရမယ်ဒါပေမဲ့ B ရကဘယ်အခန်းထဲမှာရှိမှာလဲဆိုတော့ကျွန်တော်တို့ကအဲ0 1 2ပေါ့เนาะအဲ့တော့2အခန်းထဲမှာရှိမှာဟော real 2အခန်းထဲญาနေပြီးတော့ယူမဲ့အဲ့လိုပဲကျွန်တော်နောက်ဆုံးတစ်ခုဒီ sign ပေါ့เนาะအလယ်កောင်อ่ะဟာအဲ့ဒါကျတော့ဒီ AR ရဲ့1အခန်းထဲမှာရှိနေလိုက် အဲ့တော sign back, so ့ sign လေးရပြီကျွန်တော် A လေးရပြီ B လေးရပြီဆိုတော့ပေါင်းလို့မျှစားလုပ်မယ်လုပ်မယ်ဆိုတော့ကျွန်တော်ပထမဆုံးအနေနဲ့ဒီ sign ကိုအပောင်းလားအနှုတ်လားအမြောက်လားအစားလားဆိုတာကိုအရင်ဆုံးခွဲကြရအောင်ပဲဗောနော်အဲ့တော့ခွဲကြဖို့အတွက်ကျွန်တော်ဒီမှာ condition တွေလာပြီအဲ့တော့ if တကယ်လို့ဒါဒီ sign လေးကဘာဖြစ်ခဲ့ရင်လဲဆိုတော့အပောင်းဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒါလုပ်မယ်ဗောနော်အဲ့တော့ကျွန်တော်ဒီဂျာထဲမှာဗားထည့်ခြင်းလဲဆိုတော့ ANS ဆိုတဲ့ variable လေးတစ်ခုထည့်ခြင်းလဲဟုတ်ပြီနော် ANS ဆိုတဲ့ variable လေးတစ်ခုထည့်ပြီးတော့ဒီ ပောင်းတော့မြှောက်စာလုံးလို့ရသည်များหาရဲအကုန်လုံး ਆ ဒီအแท့ကိုဝင်သွားမယ်ဗောနောဥမာတူကအပေါင်းဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီ ANS แท့ကိုကျွန်တော်တို့အဖြေထည့်မယ်ဘယ်လိုလဲ A အပေါင်း B လေးကိုထည့်မယ်ဟုတ်ပြီနော်တကယ်လို့မဟုတ်ဘူးဘာဖြစ်ခဲ့ရင်လဲ sign ကအနှုတ်ဖြစ်ခဲ့ရင်ဟုတ်ပြီနော်အနှုတ်ဖြစ်ခဲ့လို့ရှိရင်တို့ဘာလုပ်မှလဲဆိုတော့ ANS แท့ကိုဘာထည့်မလဲ A အနှုတ် B ကိုထည့်မယ်အဲ့လိုပဲတို့ဒီကောင်းလေးကို copy ကူးလိုက်မယ်ကူးပြီးသွားလို့ရှိရင်ပောင်းနှုတ်ပြီးရင်အမြောက်လာမယ်အမြောက်အမြောက်လာခြင်းအမြောက်လုံးမယ်ပြီးသွားလို့ရှိရင် อ่าอสาละเกเลยโหลชินเนาะจนรอสาหลุบไปมั้ยบ่เนาะโอเคอะรอดิ ANS ဆိုရယ် variable တဲ့ကိုအဖြေတွေဝင်သွားပြီတကယ်လို့ဒါဘာမှမဟုတ်ခဲ့ဘူးဗောเนาะဆိုလိုချင်တာကျွန်တော်တို့ဒီအပောင်တော့အနှုတ်တော့အမြောက်တော့အစားဘာမဟုတ်ခဲ့ဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီ ANS ဆိုရယ် variable တဲ့ကိုကျွန်တော်တို့ကဘာထည့်မလဲဆိုတော့ if valid ဆိုပြီးတော့ထည့်မယ် ဟုတ်ပြီနော် invalidate ဆိုပြီးတော့ထည့်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီမှာမပါလို့ဘို့လဲဆိုတော့ဒီ continue ကိုဒီမှာလာပြီးတော့တုံးလုံရပြီပေါ့နော်ဒီ while loop မှာပြောခဲ့တယ် break continue မှာဒီ break ဆိုတာကြတော့ programming ကိုရပ်လိုက်တာ continue ကကြတော့အောက်ကဟာတိဆက်မလုပ်တော့ဘူးဟုတ်နော်အောက်မှာဘိုင်း instruction တွေရှိတူသူဆက်မကြည့်တော့ဒီ while loop ရဲ့ဒီအပေါ်ကိုပြန်ပြီးတော့တက်သွားတယ်အဲ့တော့ကျွန်တော်ဒီနေရာမှာမသွားတုံးရဆော print ဆိုပြီးတော့အရင်ထုတ်လိုက်မယ် i n v a invalidate o b e r a t o invalid operator ဆိုပြီးတော့ output ပြလိုက်မယ်ပြီးတော့လို့ရှင်တို့ဘာလို့ရမလဲဆိုလို့ရှင် continue ကိုဒီမှာလာပြီးတော့ရေးရမယ် okay continue ဟုတ်ပြီเนาะအဲ့တော့ကြော်ဒီကောင်ကြီးကဘလို့ဖြစ်မလဲဆိုတော့ about အနှုတ်အမြောက်အစားမှန်လို့ရှင်တော့ ans ဆိုတဲ့ variable လေးကိုအလိုလီလောက်သွားမယ်တကယ်လို့ဒါတခုမမဟုတ်ခဲ့ဘူးဆိုလို့ရှင် invalid operator ဆိုပြီးတော့ဒီ program ကြီးကိုဒီ loop ကိုကြော်သွားမယ်ပေါ့เนาะ okay အဲ့တော့ထားပါတော့ကျော်တို့ about နှုတ်အမြောက်စားမှန်နေဆိုပါဆိုအဲ့ဆိုလို့ရှင်ကျော်ဒီအောက်မှာ output လာပြမယ် print ဆိုပြီးတော့ um AN sorry AN SWER answer a ဆိုပြီးတော့ဘာသူကိုပြရမလဲဆိုတော့ ANS လေးကိုလာပြမယ်ဟုတ်ပြီနော်အဲဆိုလို့ချင်းဒီကလေးတို့အဲပေါင်းလို့မျှစားဖြစ်ခဲ့လို့ချင်း ANS ကိုပြမယ်ပြပြီးတော့လို့ချင်းဒီပေါ်ကိုပြန်တက်တယ် input ထပ်တောင်းတယ် store မှဟိုသိ machine set လုပ်တယ်ဒီကလေးတို့သာ operator မှားနေမယ်ဆိုလို့ချင်း event operator ဆိုပြီးတော့ continue ကိုသွားတယ်ပေါ့နော် continue ဆိုတဲ့အတွက်ဒီအောက်ကဒီ print ကို output တူမထွက်တော့ဘူးဒီအပေါ်ပြန်တက်သွားတယ် ဟုတ်ပြီနော်ဒီကောင်နားလည်မယ်လို့ထင်တယ်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်အောက်ဆုံးလေးမှာနည်းနည်းလေးရေးလိုက်ပါအောင်မြင် Mission S C1 PLE complete ပေါ့နော်โอเคထားပါတော့အဲ့တော့ကျွန်တော်ဒီကောင်လေးကို run ကြည့်မယ် run ကြည့်ပြီးတော့ကျွန်တော်တို့မှာထောက်အောင်လေဆိုတော့ terminate ဒါမှမဟုတ်လေ command prompt ပေါ့နော်โอเคကြတော့ဘယ်ထဲသွားမလဲ cd um . document out က python online ကိုသွားမယ် အတော့စလိုက်နေနေကြည်လိုက်မယ်။ Okay. အော် run មើលបងเนาะ။ဒီကို run មកလဲဆိုတော့ why infinite បងเนาะ why infinite calculator ကို run មើល។အဲ့တော့ဆိုတော့ဒီမှာ enter instruction 2 + 3ဆိုပြီးပြထားတဲ့အတော့တော့ဘလို့ထည့်မှလဲဆိုတော့အဲ4 space + space 5ဆိုပြီးထည့်လိုက်မယ်။ဟုတ်ပြီเนาะ။အဲ့လိုထည့်လိုက်တဲ့အခါမှာ answer is 9ဆိုပြီးပြတယ်။ထပ်ပြီးရေးအောင်မယ်။အာ4အမှတ် point เนาะ4 - 1ဆိုလို့ရှိရင်3ဆိုပြီးတော့ပြတယ်အော်တော့ဒီမှာတစ်ခုပေါ့เนาะတကယ်လို့သာကျွန်တော်တို့က user input ကိုဒီလိုမျိုး4 + 5ကို space မပါဘဲနဲ့ဒီလိုရိုက်ခဲ့မှဆိုလို့ရှိရင်တော့ဒီကောင်တည်း error တက်လိမ့်မယ်ဟုတ်ပြီเนาะဘာလို့လဲဆိုတော့ကျွန်တော်တို့က split လုပ်ခဲ့တဲ့ဟာဒီ space နေနဲ့ split လုပ်ခဲ့တာဖြစ်တယ်ဟုတ်ပြီနော် space တွေပါမှာအလုံးလုံးမှာအဲ့တော့ကျွန်တော်ဒီမှာ space မပါဘဲနဲ့လှုပ်လိုက်တဲ့ခါမှာသူ split လုပ်တော့မှားသွားတယ်မှားသွားရတွေ့အော် error တက်ကောပေါ့နော် value error ဆိုပြီးတော့တက်သွားတယ်အဲ့တော့ကျွန်တော်ဒီမှာ clear ပြန်လုပ်လိုက်မယ်ပြီးတော့ဆိုရင်ပြန် run မယ်အဲ့တော့ဒီခေါက်ကြတော့ 5/3ပေါ့နော်။ Oh sorry. ပြန်ရမယ်။5 space/3 ဟုတ်ပြီနော်။ space ပါမှရမယ်။အဲ့တော့ဒီမှာ answer a ဆိုပြီးတော့ပြပေးတယ်။ Okay အဲ့တော့ကြည့်တော့ဒီမှာမဟုတ်တဲ့ operator တစ်ခုထည့်ကြည့်မယ်ပေါ့နော်။5ပြီးသွားလို့ရှိရင်ဒီပေါ့နော်။နှားပါတော့ဒီကောင်လေးပြီးရင်3ဆိုပြီးတော့ထည့်လိုက်တဲ့အခါမှာသူပါပြရလဲဆိုတော့ invalid operator ဆိုပြီးတော့ပြတယ်။ပြီးသွားလို့ရှိရင် program ရကြီး break မသွားဘူး။ဆက်ပြီးတော့ down နေတယ်။ဟုတ်ပြီနော်။ကျွန်တော်ကဘာထည့်မှ break မလဲ။ stop ဆိုပြီးထည့်လိုက်တော့မှ machine complete ဆိုပြီးတော့ပြီးသွားတယ်ပေါ့နော်။ โอเคဒါကတော့ကျွန်တော်တို့ဒီ calculator program while loop ဘာလို့ infinite ဟာကိုပြန်ပြီးရွှင်ပြောင်းတာဖြစ်ပါတယ်ဒီထိကိုနားမလည်တာမရှင်းတာရှိတယ်ဆိုလို့ရှိရင်ကျွန်တော်ကိုလာမေးလို့ရပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်